นั่นจังกิจยานิจันเลยเจ้าสบายเลยใช่ที่กันยารบบ่หนอช้านี่คุลาเร่โหดีมาโหดีมาลัลลัสสะมุญญ์ลีดียาลาเร่ตัวจ้าวที่นี่เราช้าเห็นบ่หนอมุญญ์ซอเฉดเฉนิลีวลูกยาปีชมาเร่มุญญ์ซอกาที่นี่บ่หนอวายโยนูวายโยนูลีดีเนี่ยซอเร่ช้ามุญญ์ซอซอเร่นิลีวลูกยาปีปามะแกมงญินซอลีไม่เช็คเข้ามามงญินซอลีแท้มาปาวนเนปิสิลีฤดูอเนงเปียวปะไปปามั้ยมงญินบาดาก็ติติชะชะช้านี่คู่ละเรละละสะสะมงญินลีฤดูติติชะชะซีจ้อตั้นเส้นหาเรมงญินลีฤดูบามงญินเยพี่รอวะยูนุบาวะยูนุอ่ะเลยเยนุ้ยเนี่ยตะคาหลอกเผียวพี่รอติชะซีทาเรวะยูนุลีฤดูบาเนาะติชะตั้นหาเรวะยูนุลีฤดูบาตะคาหลอกเยนุ้ยปยกละชินอาภิปอนเนาะอสีฤดูပြီးတော့အချွဲအကြည့်တွေအကုန်လုံးထွက်သွားတာဖြစ်တဲ့အတွက်ကြောင့်ဒီအဲဒီအယိုးနုလေးတွေအသုံးပြုမယ်ဆိုရင်တော့တရေလောက်ရေနွေးဖြောပြီးတော့အသုံးပြုတာပို့ပြီးတော့အဆင်ပြေပါတယ်ဒါကတော့ကျွန်မရေနွေးဖြောပြီးတန့်စင်ထားတဲ့ဝက်ယိုးနုလေးတွေပါပြီးတော့ခရမ်းချင်းတီးပါခရမ်းချင်းတီးကိုတစ်လုံးအလုံးကြီးတဲ့အတွက်ကြောင့်တစ်လုံးအသုံးပြုပါမယ်မကြီးမဲ့ပါမကြီးမဲ့က4 5 6တောင်းပေါ့နော်4 5 6တောင်းတော့အသုံးပြုပါမယ်တိဥ္စာလေးလည်းရည်စေးထားပေးမယ်နော်ဖုန်နေပါတယ်တက်မှာဆိုလို့ပါအရတာအတွက်ကကြတော့အချုံမုံရယ်စားရယ်ပြီးတော့ကြံတကာရယ်အသုံးပြုပါမယ်ဒီကြက်တွန်ဖြူတို့ငရုတ်တီးစိမ့်တို့နနံပင်တို့ကကြတော့အချင်းရည်ပေါ့နော်တို့စားဖို့အချင်းရည်အတွက်အသုံးပြုပါမယ်နော်ကဲစပြီးတော့ချက်လိုက်ကြရအောင်เนเน่โอជីជីလေးတလုံးထဲမှာပေါ့เนาะဟင်းရည်မြများနှစ်ချက်မှာဖြစ်တဲ့အတွက်ကြောင့်โอជីជីလေးတလုံးထဲမှာရည်မြများလောက်ရည်မြများထည့်မယ်เนาะဒီโอရဲ့တဝက်နီပါလောက်ရည်ထည့်ပါတယ်ဒီရည်နွေးโอတည်ပြီးတော့ဒီထဲမှာမကြီးမဲ့အကုန်ထည့်မယ်မကြီးမဲ့တွေကလေအညာလေးတွေပါလေပြဿနာမရှိပါဘူးအကုန်ထည့်လိုက်ပါပြီးတော့ပြီးတော့မှပဲအညာလေးတွေအကုန်လုံးဆဲထုတ်မှာပါခရမ်းချင်းဒီပါပြီးတော့စားထည့်ပါမယ်စားရလေအချိုးအစားမပြောတော့ဘူးเนาะအဟင်းရည်ပေါ်မှာမူတည်ပြီးတော့အချိုးအစားလေးတွေကွဲတက်တာဖြစ်တဲ့အတွက်ကြောင့်ဟင်းရည်ကတော့ကိုလို့တို့ပူလျှော့လုံနိုင်တာမို့အချိုးအစားတွေမပြောပြတော့ပါဘူးလောလောဆယ်ကတော့ဒါပဲထည့်ပြီးတော့ပော့ပော့ဆူလာတဲ့အထိတည်ပေးမယ်เนาะအရတာမုံတို့ကြံတကာတို့လုံးဝဒီနေရာမှာမထည့်ရသေးပါဘူးเนาะအချင်းရဲစားရဲရည်ရဲဒီဟာနဲ့ပဲအရင်ဦးဆုံးအရည်ဖြောပါမယ်ဒီလေးတွေဖြော်နေတဲ့အတော့အတွင်းမှာမုံညင်းလေးတွေပေါ့နော်တေချာစီကြောထားတဲ့မုံညင်းလေးတွေဖြတ်ပါမယ်မုံညင်းကလေတော်တော်လေးကိုနှုတ်တာတော့ဒီမှာကြည့်လက်လက်ဆက်ဆက်နှုတ်ဖတ်နေရောဒီအပိုင်းလေးနည်းနည်းခွဲပေးမယ်နော်လေးစိတ်လောက်ခွဲပြီးမှပဲအပိုင်းလေးတွေဖြတ်မယ်နော်ရှာမိမှာဆိုရင်တော့လက်နဲ့ချိုးကြတာပို့ပြီးတော့မြန်လက်နဲ့ချိုးမှပဲပို့ပြီးတော့စားကောင်းတယ်ဆိုပြီးတော့လက်နဲ့ချိုးကြတယ်အခုကျမကတော့လက်နဲ့ချိုးမနေတော့အချိန်ကြာလို့ဒါနဲ့ပဲအပိုင်းလေးတွေဖြတ်လိုက်မယ်နော်ကိုမိသားစုတွေရှမ်းပြည်မှာနေတဲ့အခါတုန်းကတော့လက်နဲ့ချိုးကြတယ်ဘာကြောင့်လက်နဲ့ချိုးလဲဆိုတော့လေမုံညင်းတွေကကြတော့သူများရောင်းတဲ့ဟာတွေကနှုတ်တာတွေညှင်တာတွေအကုန်လုံးနှုတ်ပြီးတော့ရောင်းတာဖြစ်တဲ့အတွက်ကြောင့်လက်နဲ့ချိုးတဲ့အချိန်မှာဒီအနှုတ်အညင့်ပေါ့နော်ခွဲခြားလို့ရတာပေါ့နော်အကယ်၍ညှင့်နေတယ်ဆိုရင်ဒီလိုဆွဲလို့မရဘူးပေါ့နော်အဲ့ဒါကြောင့်လက်နဲ့ချိုးပြီးတော့ဟင်းဒီဟင်းရွက်တွေတင်လေးရှိတယ်ရှမ်းပြည်မှာပေါ့နော်ဂျပန်မှာကြတော့စားလို့ရတဲ့အပိုင်းလေးတွေပဲယူလာတယ်ပြီးတော့နူဖဖလေးတွေပေါ့ပဲယူလာတယ်ရှင်းတဲ့အပိုင်းတွေအကုန်လုံးဖယ်ထားတာဖြစ်တဲ့အတွက်ကြောင့်အခုလိုပုံစံမျိုးသားနဲ့လီးလို့ရတာပေါ့နော်မကြီးအကုန်လုံးနူဖတ်နေရောအများကြီးပဲ
จีไล่เนาะอายไปมงยิ้นซ้ออ่ะดิซ้อไล่ไปส่วนตัวติ๊ดๆลิเนเน่ลิไม่จั่นน่ะဖြစ်တဲ့တော့จะอายต้งท่าล่ะบ่าแกหิยลิดิป๊อปๆสุลาไปส่วนดิแท้อ่ะบ่เนาะมจีดีลิดิเซ่มั้ยเนาะมจีดีลิดิเป่อลาไปส่วนดิมจีดีลิดิเผ่อพี่รออนิดลิดิไปเสยอยู่มั้ยเนาะအဖတ်ဒီအစီတွေမထည့်ပါဘူးအနစ်လေးတွေပဲဆဲယူမယ်နော်အနစ်လေးတွေပဲဖြစ်အောင်လုပ်ပြီးတော့ဆဲယူမယ်အကေရွေးဒီနေရာမှာဥစားပါလဲတီးတန့်ပေါ့နော်မကြီးတီးကိုအနစ်ပဲဖြောပြီးတော့ထည့်တယ်ဆိုရင်လည်းအဆင်ပြေတယ်နော်ကျမနှစ်ခါသုံးခါဒီတအိုးထဲနဲ့ပဲပြီးအောင်လုပ်ချင်တာဖြစ်တဲ့အတွက်ကြောင့်ဒီထဲမှာထည့်ပြီးတော့ကျိုးတယ်ပြီးမှပဲပြော့သွားပြီးဆိုမှပဲမကြီးတီးအနစ်လေးတွေပေါ့နော်ခြေခြေပြီးတော့မကြီးအနစ်လေးတွေပဲထည့်မယ်နော်เกมบัจจีที่อนิดลิดิฉีบี้ตั้วไปส่วนเนาะสกาลิเนี่ยสิดพี่แล้วแท้มั้ยเนาะချင်းတီးတွေအားလေးခြေဆံလို့သူဟာနဲ့သူအလိုလိုခြေသွားမှာကိုခြေဆံမလို့မခြေလဲရတယ်เนาะခြေဆံမလို့เนาะဒီငွေကြီးတီးအနစ်လေးတွေပဲတေချာလေးခြေပြီးထည့်ပြီးပါเมจีอันนี้เลิดิแท้พี่ตาพี่ส่วนคุณน่ะตรงอ่ะปยุกท่าได้ดิวะยูนูเลิดิป่ะเนาะวะยูนูเลิดิโหแท้ไปมั้ยมုံยิ้นแล้วตะคาได้แท้มั้ยเนาะดีเนี่ยมาป่ะเนาะจม้าอย่าด่ามုံนี่ไม่แท้ได้กูဆိုတာมုံยิ้นโหจะจาซ้อขึ้นน่ะဖြစ်တဲ့အတွက်ကြောင့်อย่าด่ามုံไม่แท้ได้ล่ะป่ะมုံยิ้นก็เลยดิอย่าด่ามုံนี่แท้ပြီးတော့จะจาซ้อมั้ยဆိုมုံยิ้นยังเปาะทวาตัดไปအခုကအရတာမုံနေပါမမထည့်ပဲနဲ့အချင်းရင်နဲ့ပဲစောမှာဖြစ်တဲ့အတွက်ကြောင့်ဘလောက်ပဲကြကြစောပေါ့နော်မုံရင်းကပြော့မသွားပဲနဲ့အသားကတော့နူးမယ်ပေါ့နော်အသားကနူးလာပြီးတော့အရွက်တွေကကြတော့ပြော့မသွားပဲနဲ့အကြအေးစောလေးလေးကောင်းလေးလေးပဲပေါ့နော်အဲ့ဒါကြောင့်မလို့အရတာတွေမထည့်သေးပါဘူးအသားတွေနူးသွားပြီဆိုမှပဲအရတာတွေထည့်ပါမယ်နော်အရတာတွေကြံတကာတို့ထည့်မယ်နော်အမလေးအရှိတခုကြာနေ။ကဲအခုကြည့်လိုက်တာမုံကြီးအများကြီးလို့ထင်တာဆောလိုက်တတိနည်းနည်းလေးပဲကြံပါနော်။အဲဒါမျိုးအများကြီးတုံးထားတာပါ။ကဲဒါကိုအသားတွေလုံးဝနူးအသားအယိုးတွေနူးသွားတဲ့အထိကြကြလေးဆောပြီးမယ်နော်။အနည်းဆုံးတစ်နာရီလောက်တော့ဆောပြီးပါ။အဖုံးကိုမလုံတလုံလေးဖုံးပြီးတော့ကြကြလေးစောပြီးမယ်နော်အချင်းရည်အတွက်ပေါ့နော်အချင်းရည်အတွက်တာလေးတွေကိုနှုတ်နှုတ်ဆင်းပါမယ်ကြက်တွန်ဖြူကြက်တွန်ဖြူပေါ့နော်ဒီယာတီဆိုရင်ကြက်တွန်ဖြူအထဲမှာအညောင်လေးတွေပေါက်နေတတ်တယ်ကြက်တွန်ဖြူအထဲမှာအညောင်လေးတွေပေါက်နေတဲ့ကြက်တွန်ဖြူဆိုရင်အညောင်လေးတွေဖယ်ပြီးနော်ဒီနေရာမှာရှမ်းကြက်တွန်ဖြူကပို့ပြီးတော့ကောင်းပါတယ်ကျွန်မနေတဲ့ဒေသမှာရှမ်းကြက်တွန်ဖြူမရှိပါဘူးရှမ်းကျက်တွန်ဖြူရှိတယ်ဆိုရင်တော့ရှမ်းကျက်တွန်ဖြူတတိလေးတွေနဲ့အသုံးပြုတာပို့ပြီးတော့စားလို့ကောင်းပါတယ်။ကဲဒီကျက်တွန်ဖြူလေးတွေကိုနှုတ်နှုတ်ဆင်းမယ်နော်ကျက်တွန်ဖြူရဲ့ငရုတ်တီးစိမ့်ရဲ့နနံပင်ရဲ့ဒီ၃မျိုးနှုတ်နှုတ်ဆင်းထားမယ်။အရတာမုံလေးအနှဲငယ်ထည့်ပြီးတော့မုံရင်းစောဟင်းကြီးပေါ့နော်စားခံဒီမှာမုံရင်းစောဟင်းကြီးကိုထည့်လိုက်ရမယ်နော်အချင်းအတွက်ကဘာမှမဖြစ်ဘူးနော်အဲ့လေနုံနုံလေးနှုတ်နိုင်တယ်လောက်နုံနုံလေးဖြစ်အောင်ဆင်းပေးချင်တယ်ဆိုရင်လည်းရတယ်ဒါပေမဲ့ထောင်းတယ်ဆိုရင်တော့အရတာကလေးနည်းနည်းလေးပြင်းတာလေးကျက်တွင်ဖြူတွေကလေးအရတာနည်းနည်းပြင်းတယ်နုံနုံဆင်းတာပို့ပြီးတော့ကောင်းတယ်လို့ထင်တယ်စိတ်ထဲမှာပေါ့နော်များတော့အဖြစ်ရှမ်းပြည်မှာရောင်းတဲ့မုံကြီးစိုးတွေလည်းနုံနုံဆင်းတာပို့ပြီးတော့များတယ်ထောင်းတဲ့ဟာကျတော့တိတ်ပြီးတော့အထားမခံဘူးပေါ့နော်ဒီလိုနုံဆင်းတဲ့ဟာကျတော့နည်းနည်းကြကြအထားခံတာဖြစ်တဲ့အတွက်ကြောင့်နုံနုံဆင်းတာပို့ပြီးတော့များပါတယ်
งี้ยดีเซนนี่อะดูดูน้องน้องเซนไลน์ไหมเนาะงี้ยดีเซนอะเรากูอัศสานในเดลเอาเทปอ่ะอัศเต็งมีสานในมือส่วนเนาะอัศชอบอ่ะเนาะที่เส้นนี่ดิตอกๆเส้นเนี่ยอาคามาเลยอะตัดไหนซุเล่มมาที่อย่างกิ้วใส่เนาะมียุคที่อ่ะไอ้ปูโลบาโอเคดิฉันน้องนกซิมีตั้วพี่ส่วนดอกประการนี้เท่มาแท้ทําเลยนันนันเป็นลิ้นนนนกเส้นไหมนันนันเป็นอะไรอันยายต้องชิมนะอันยายมีมีชิมมีมีต้องมีบ้างจะมาสิมาแต่วันนั้นทำมาพิวท่าเลยเป็นพิวเป็นลิ้นติดติดลิ้นจีมันลาร้อนเลยติดติดลิ้นไปเชื่อแต่ลิ้นเลยนนนกเส้นมีรอเทมเองเนาะอันนั้นอันนั้นจะเข้าหน้าบ่มีมีชิมหนูมีมีต้องมีบ้างนันนันเป็นเนี่ยยังไล่ไปจินเส้นเนี่ยเลยไล่เด้อเนาะมองยิ้มซ้อนเนี่ยจินเส้นเนี่ยเลยไล่เด้อธิกะก็တော့จตุมพูရဲ့ငရုပ်ဒီစိတ်ရဲ့နန်းနံပင်ရဲ့ဒီဟာအဓိကပဲเนาะသူရဲ့အချင်းကြီးကလေအချင်းကြီးဆိုတာထက်တို့စားရတဲ့အကြီးပေါ့เนาะဗာအချင်းကြီးဆိုရင်လို့ပြောပြအချင်းကလုံးဝမထည့်ဘူးဆိုတော့လေအချင်းမထည့်ဘူးဆိုတာမုံညင်းစောရဲ့အကြီးကဟင်းကြီးကမကြီးတီးတွေပါနေတော့အဲ့ထက်မှာအချင်းကြီးအချင်းကြီးဖြစ်နေပြီဆိုတော့လေကဲဒီထက်မှာအရာတာမုံနည်းနည်းလေးထည့်မယ်ပြီးတော့ဆားလေးနည်းနည်းထည့်မယ်ဆားလေးနည်းနည်းထည့်မယ်ကဲပြီးသွားပြီပြီးတော့ဟင်းရည်လေးတွေထည့်မယ်ပေါ့เนาะဒီမုံညင်းစောထားတဲ့ဟင်းရည်လေးတွေမုံညင်းစောရပြီဆိုရင်တော့ဟင်းရည်လေးတွေထည့်ပြီးတော့ဆားခံကြီးမှာဟင်းရည်လေးတွေထည့်ပြီးတော့ဒါဒီမုံညင်းစောတွေတို့တို့ပြီးတော့ဆားလိုက်ရမယ်เนาะဝါးမွေးနေတာပဲကဲแกหิยป้อป้อสุลาပြီဆိုရင်ဘောเนาะအနည်းငယ်အထက်အောက်လန်ပြီးပြီးတော့ဒီဟာလေးကိုအဖုံးမလုံးတလုံးလေးဖုံးပြီးတော့မီးပြီးမီးအရှိန်နည်းနည်းလျှော့ပြီးတော့နည်းနည်းကြာကြာလေးကြိုပေးမယ်เนาะအသက်နိုင်ဖြစ်နိုင်မယ်ဆိုရင်တော့တနိုင်လောက်ကြိုတာပို့ပြီးတော့ကောင်းပါတယ်အသားထက်အယူးနုလေးလည်းနူးဤပြီးတော့ဒီအရာတာပို့ပြီးတော့ကောင်းတာဘောเนาะအချိန်မရဘူးဆိုရင်တော့အနည်းဆုံးမိနစ်30လောက်တော့ကြိုပေးပါเนาะจูနေတဲ့အချိန်အတော်အတွင်းမှာရေခန်းသွားတယ်ဆိုရင်တော့ရေပြန်ထည့်ပါအာကြာကြာจูလေးကောင်းလीပဲเนาะမုံညင်းလေးတွေကနူးတော့နူးပြီဒါပေမဲ့ပြဲမနေဘူးเนาะဒီမှာကြည့်အရာဓာတ်တွေမထည့်ထားတော့လीအာအချုံမုံတို့ဒီဂျန်တကာတို့မထည့်ထားတော့မုံညင်းကဣတော့ဣတယ်ဒါပေမဲ့ပြဲမနေဘူးပေါ့เนาะအတားကတော့နည်းနည်းလေးလူတည်တယ်အသားနူးဖို့အတွက်နည်းနည်းလိုလေးတယ်အခုနိုင်ဝက်လောက်အတော်အတွင်းမှာအရတာဒီထည့်မယ်နော်အရတာကခနောကြက်တားမုံခနောကြက်တားမုံကိုတဆွန်းကြကြလောက်ထည့်မယ်ဟင်းဦးအရန်ကြီးလို့ပါအချုံမုံအနည်းငယ်ထည့်မယ်နော်အချုံမုံတစ်မျိုးထည့်နေဆိုလဲအဆင်ပြေတယ်နော်အချုံမုံရယ်ပြီးတော့ကြံတကာထည့်မယ်နော်ကြံတကာထည့်ပြီးတော့နောက်ထပ်အနည်းဆုံးနိုင်ဝက်လောက်ကြိုပေးပါမယ်အကယ်၍ဒီနေရာမှာဟင်းရည်လေးတွေနဲနေတယ်ဆိုရင်ဟင်းရည်လေးတွေအာထပ်ပြီးတော့ဖြည့်ပြီးလဲအဆင်ပြေတယ်เนาะရည်အေးဖြစ်ဖြစ်ရည်နွေးဖြစ်ဖြစ်အဆင်ပြေပါတယ်ရည်လေးတွေထပ်ပြီးတော့ဖြည့်ပြီးတော့နိုင်ဝက်လောက်ထပ်ပြီးတော့တည်ပါမယ်မီအေးလေးနဲ့နောက်ထပ်နိုင်ဝက်လောက်တည်ပေးမယ်เนาะအနည်းဆုံးတစ်နိုင်ဝန်းကျင်လောက်ကြိုမှပဲအာအယူးလေးတွေလဲနူးပြီးတော့အရတာပို့ပြီးတော့ကောင်းမှာပါเนาะအေးထဲကိုပေါ့နော်ဒီမုံသောအေးမြင်းသောအေးလေးထည့်လိုက်မယ်နော်ဒါကစားခန်းနီးမှထည့်နော်ကိုကဟင်းလဲကျက်ပြီးစားခန်းနီးပြီဆိုမှပဲဒီဟာလေးတွေထည့်ပါကဲဒါဆိုရင်တော့အချင်းရေလေးရပါပြီနော်ဒါဆိုရင်အချင်းလေးအချင်းရေလေးရပါပြီ
แกกูสวยจูถ้าแต่นายเว้นเจนเราชีตัวบีอายุลีดีเดชเราจีไหมเนาะอายุลีดีเลยจีจีละอายุลีดีมาอายุนี่ลีอายุนู่ลีดีจีจีเล็บเช่าบีสวยอายุลีดีอันนู่อีนี่บีเนาะมองยิ่งลีเลยอีนี่บีแต่ไม่เย่ไม่เหนียวเนาะแต่มาอย่าด่านอกโซมาเท่าด่าดีจวบป้าเย่ไม่เหนียวไปเนี่ยอีดออีเลยแต่ไม่เย่ไม่เหนียวก่อนเนาะแกวิอย่าด่าตะขาได้เท่าบีรอจูไม่สวยจีรู้อาจารย์จูเลยสวยเนี่ยกองลงอายุเดียบเย่แหลมบีรอซาลุ่มก้าวพิจารณาบ้าอาจารย์มองอย่าด่าเดียนอกป้านอกโซมาหนีด่าก่อนเนาะกูอย่าด่าลีเดชเล่ามีจีไหมที่เนี่ยมาลูดูปูชอลงดูอย่าบ้าเลยเนาะจะมาจะดอดเกะอันนี้ดอไปว่าแชร์ไปก้องตาทำได้แชร์ไปยังซาลูก้องมาได้เช่นอายุลีเลนูอีนี่แหละที่อายุนูนูลีเดียวที่เชียงยี่ลีเนี่ยตัวโตซาสัสสัสลีเชียงเชียงลีทำได้แชร์ไปแกคุณสวยเนาะซาเชียงสเปย์มองยินโซลียาบาบิเช่นอันตาลีเลนูอีบิดาซีเลยีเลดีเนสยังก้องได้แชร์เห็นทุกคนปะแต่เชียงยี่อะไรแชร์ไปอารมณ์แบบสิ่งที่จะลืมไม่ลืมย้อนลืมไม่บาดเลยเช่นจะมาเอาวิดีโอเลี้ยวน่าสนที่จีบีเดียตัวเจ้าอารมณ์กูจะสื่อทุกเดือนมาเลยเช่นไม่สื่อตัวแนงเงี้ยพี่พี่ต้องวันแค่ไม่สื่อเนาะไลค์แอนด์แชร์คอมเมนต์เลยพี่พี่รออาพี่แค่ฟังเนาะนอกจากวิดีโอนี้แล้วถ้าพี่รอผ่านดีไปมาโม่จะมาเย่ช่องเนี้ยรู้ subscribe มาเลยอย่าติดผู้ส่วนเลย subscribe เลยเราพี่รอปีหน้าก็ของเราเลยในปีถัดไปเนาะเจอสื่อทุกเดือนมาเลยเช่นบายบาย